ဘာလဲဟိုကပြောတာလားဘာလဲဘုန်းစာလေးဟိုဘာလဲဘယ်လိုပြောရမလဲလာစာထုတ်တဲ့ခါကျရင်အုံနာနဲ့ထုတ်တာလဲအဲ့လိုမေးတာလားဘယ်လိုမေးတာလဲမင်္ဂလာပါရှင်ဘယ်လိုမေးတာလဲကိုကညီမagency တဲ့ဘယ်လိုပြောမလဲလာစာမထုတ်ဘူးပေါ့နော်ညီမရုံးမှာဒလိုက်ထုတ်တယ်လေအဲ့လိုမျိုးသူရုံးကစာပို့လာလို့ရှိရင်အဲ့ဒီစာကိုဘယ်လိုပြောမလဲကွာ SF ယူပြီးတော့လေအေးရုံးကအမဝိုက်ပါပေါ့နော်အေးအမကိုကတပ်ပို့ထားတယ်ဒီလာညီမပေါ့နော်ဒီလိုရတယ်ပေါ့ပြီးသူ့ကိုပင်ကို ID နံပါတ်ပို့ထားပေးတယ်ပြီးတော့ကိုသုံးတဲ့ KP နံပါတ်ပို့ထားပေးတယ်ပေါ့နော်သူရက်ရောက်ရင်သူလွှဲတဲ့ရက်ရောက်ရင်သူကသူလွှဲလာပေးတယ်အဲ့လိုမျိုးညီမagency နဲ့မထုတ်ဘူးဘာဖြစ်လို့ဆိုတော့agency owner နဲ့ပြဿနာနည်းနည်းဖြစ်ထားတယ်ကွာသူကနည်းနည်းဆက်လက်မှုကြည့်တယ်အဲ့ဒါကြောင့်မို့လို့လေအဲ့ကြောင့်ညီမသူနဲ့မထုတ်ဘူးရုံးမှာပဲဒလိုက်ထုတ်တယ်အဲ့လိုမျိုးပြီးတော့ကိုသူဖြတ်တာဘူးလေသိလားညီမဟိုစားလောက်တော့ဆိုရင်9သိန်းရတယ်ပေါ့နော်အဲ့တုန်းက9သိန်းပထမဆုံးလောက်စားပေါ့အဲ့ဒါ तू ဘယ်လောက်ပေးတယ်မှတ်လဲ4သိန်းနဲ့4သိန်းနဲ့ဘယ်လောက်လဲ4000လားမသိဘူးအဲ့ဒါပဲရတယ်6000ကို तू ဖြတ်လိုက်တယ်အုံနာကအဲ့ဒီအုံနာကဘယ်လိုဆိုတာနာမည်ပြောလိုက်ရင်လည်းတန်းတိတ်တယ်ဒါပေမဲ့ကိုကဘယ်လိုပြောမလဲအဲ့တုန်းက तू ကလူကောင်းလားလူဆိုးလားမသိဘူးလေကိုကအဲ့တုန်းကပင်ကိုစတုံးလဲဆိုတော့ thank you အဘွားအဲ့လိုမျိုးသိလားအုံနာကွာပြောမယ်ဆိုလို့ရှိရင် only agency အဲ့ဒါသိမှာပေါ့ only agency လေကိုကြော်ပေါ့သိလားကြော်ကြီးလေသိလားအဲ့ဒီတယောက်ညီမတော့ဘယ်လိုပြောမလဲဆိုတော့ပြောပြရလေကိုဖြတ်ခံထားရတဲ့ဘူးလို့ဘယ်လိုပြောမလဲဖြတ်ခံထားရတဲ့အကြောင်းပေါ့ကွာသိလားအဲ့လိုမျိုးအဲ့အကြောင်းမလို့သူ့မှာsporting များတဲ့hot တွေဆိုလို့ရှိရင်လေအခုသူ့မှာမလောက်ကြတော့ဘူးထွက်လိုက်တာအများကြီးပဲဟိုမအိတ်ပါဆိုလည်းမသိအိတ်လားပါလဲအဲ့ဒီမအိတ်တောင်မှလေသူကသူ family ထောင်လိုက်တယ်လေထွက်လိုက်တယ်ကွာသိလားအကြည့်ကောင်းလားမကောင်းလားဆိုအဲ့ဒါပဲကြီးပေါ့တော်တော်လေးထွက်လိုက်ကြတယ်ပေါက်ဆလည်းပါတယ်ပေါ့ထွက်လိုက်တာအဲ့လိုမျိုး agency ပြောင်းတော့ तू ကလက်မခံဘူးလေ तू ကပေးမပြောင်းဘူးပေးမပြောင်းတော့ကိုလည်းမပြောင်းတော့ဘူးကိုကကိုလာစားထုတ်စားအဲ့လိုမျိုး thank you အဘွားမနေ့ကလို့900တန်ပေါက်ပါစေမနေ့ကလေပြောလို့မစိုးသိလား900တန်မိရထားပေါက်ရတာ thank you ဟဲ့ဒီနေ့ तू စိတ်ကောင်းတယ် तू ဒီနေ့ तू 1000တန်ချအရင်ချလိုက်တာပြီးမှကန်ဆယ်မဲထိုးတာအစမ်းပဲအဲ့ကောင်ပေါက်တယ်နော်အေး20တန်ကလေးအေးဗာလဲရွှေခိုင်းလားဘာကြီးလဲအဲ့ဒီကောင်ပေါက်တယ်မီးရထားတွေပေါက်တယ်တခါလေးဆိုရင်ခါလေးဆို900တန်ပေါက်တယ်ပေါက်စားမှာ तू ပေါက်တာဘယ်နှခါရှိပြီလဲပထမဆုံး तू ပေါက်စားစီစားလာတဲ့နေရာနှစ်စီးပေါက်တယ်နှစ်ခါပေါက်တယ်နောက်တတိယနေ့ကျတော့တစ်စီးပေါက်တယ်နောက်တစ်နေ့ကျတော့တစ်စီးထပ်ပေါက်တယ်မနေ့ကတစ်စီးပေါက်တယ်မနေဘူးဒါပေမဲ့ထိုးတာနည်းနည်းနုံမဟုတ်ဘူး thank you မပေါက်ဟဲ့စိတ်ညစ်တယ်ဒီနေ့စိတ်ကောင်းအဘွားတော့ကျတော့တွေ့တာမကြသေးဘူးပေါ့တော့ तू ကလာရင်အပြဲအဲ့လိုထိုးပေးတယ်ကွာအဲ့တစည်းရတယ်အဲ့လို100 200 300 400အဲ့လိုမျိုးခါလေးကြရင်လည်းဘယ်လိုပြောမလဲပေါက်သွားတယ်ပေါ့နော်ဟေး900တန်ပေါက်သွားတဲ့ခါကျ1000ကျော်သွားတယ်မနေ့ကလည်း तू လက်ထိုးတာ3900လားမသိဘူးမနေ့က thank you ငါစပင်ကြီးရောက်ကွာနည်းနည်းပုံစံပြတွေးမရဗလန့်သွားကြီးစပင်ရှောက်လို့ဆိုပြီးတော့ညှက်လိုက်တာအရန်တူပါတယ်တူကလည်းအဆင်ပြေပါရဲ့နော်ကိုကမျက်နှာသေးတော့ကိုနဲ့လိုက်တယ်လေဟဲ့လို့မျက်နှာသေးတော့ကိုနဲ့လိုက်ရကွာသိလားဥစားမျက်နှာဘယ်လိုပြောမလဲသေးတော့လေကိုရင်းဖြစ်တယ်စပင်ရှင်းမလိုက် thank you အဘွား thank you hello လာပြအောင်ပါဘာမှဆိုလို့တခါလေးကျဘန်းတက်တယ်သူကတိတ်မပန်းဘူးအဖြူရောက်ဆိုတော့တိတ်မပန်းဘူးထင်တာပဲဒီအင်ကြီးဒီလိုအင်ကြီးတွေတဘောကြတယ်ဝေးရပေါက်စားဒီနေ့သွားကြရှိတယ်အဲ့ဒါကြောင့်မို့လို့ညီမဒီနေ့လေလိုက်မတက်ဖြစ်ဘူးပေါ့နော်အဲ့ဒါကြောင့်မို့လို့ဥစားလောက်တာလိုက်ရွေ့လိုက်တာ thank you ပါ
မပြီးသေးဘူးသူဟာကအဲ့ကောင်တွေကပေါ်နေရောပဲနော်ချဘယ်လိုပြောမလဲချထားတာအများကြီးပေါ်နော်မပြီးမချင်းကိုပေါ်နေလေအဲ့ကောင်နောက်ပြီးနှင်းစီပန်းရှိတယ်ပေါက်စားပြပြမသိလားလေဟိုဘယ်လိုမှဟိုးလွန်ခဲ့တဲ့5 6လလောက်ရှိပြီပေါ့နော်ပေါက်စားလေးဘယ်လိုပြောလဲဆိုတော့လိုက်လွှေဒီတိုင်းပဲဒီချိန်ပဲလိုက်လွှေနေကွာကိုယ့်ကိုလွှေနေပေါ့ကွာသိလားဘယ်တယောက်လေသူလာပြီးတော့ဘာလုပ်လဲဆိုအဲ့နှင်းစီပန်းချတာဟဲ့သိလားတစေးနဲ့လေချပလိုက်တာဟဲ့သိလား3000ကျော်သွားတယ်3000ကျော်သွားပြီးတော့လေသူကဘာလုပ်လဲဆိုတော့ဘယ်လိုပြောမလဲဆိုတော့သိလားခါလောင်းလေးဆက်ထိုးပလိုက်တာပိုက်စတာပြည့်ပါရောကောင်းပြောတာ thank you အဘဖော်မဟုတ်ပါဘူးနော်သူများဟာအစ်စ်ဘာဖော်လဲအကိုအရန်ရိုင်းတာပဲသူများဟာကိုဖော်တဲ့ thank you အဘဟဲ့ပေါက်တယ်15ထိုင်းနေပေါက်လားအော်တိတ်မပေါက်စေထိုင်း thank you ค่ะဖော်လာမဖော်လာဒီမှာကြည့်နော်တွေ့လားဖော်တော့တေးနေတယ်အကူတွေ့လားဟွန်းသူများကိုပြောไม่สุดเลยပြောပဲချောင်းနေတို့ပြပြောပဲချောင်းနေသူကလေဘောဆက်စီမလာဘူးဆိုရင်မလာဘူးဒါပေမဲ့လာလို့ရှိရင်သူကလိုက်ပြီးတဲ့ထိတူနေပေးတယ်အဲ့လိုမျိုးအရင်ကောင်းတာပဲhello မော်နီပါရှင်မော်နီထင်အောင်မသိသားဘူး1000နဲ့ချမလို့သူခါမချဘူးလားကန်စမ်းမဲပဲမြဲထိုးဘူးတယ်သိလားသူတခါမှပေါက်စားကို1000တဲ့တန်းချတာမျိုးမရှိဘူး hello ဟုတ်ကဲ့ပါဘာဖြစ်လို့လဲအကူကဟောက်လို့ဘူးလားညီမတော့တအားမကြွဘူးဘင်ကိုမှာ hello ညီမကမွန်ပြည်နယ်မှာနေတယ်မင်္ဂလာပါရှင်ပြစ်လိုက်တာတချင်းလဲဘယ်လိုပြောမလို့ဆိုတော့ဖွေပိုဟိုဖုံအားမရှိနေမနက်ကဖွေတာယေစုတင်ပါတယ်သူများကိုဖော့တဲ့ဒါနဲ့ပဲပြောက်သွားလဲဖော့ပြောတယ်အကူကြီးကပဲပြောက်သွားလဲပြောမတွေ့တာကြာပြီတော့ပေါ့ဆလဲစီးရုပ်တင်လိုက်ရတယ်စီးရုံတက်ပြီးတော့လေအဲ့ဒါအခုမှဘယ်လိုပြောမှဟိုရင်းဖြစ်တာတလားလောက်